အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တက်ဆက်ပေးမှာတော့ရှင်သေးရိစေကတာပဲဖြစ်ပါတယ်တောင်းထားတဲ့မိစေများတဲ့မြောက်ပေးနေခုနှစ်သားသမီးနေအားလုံးနဲ့ဆင်မြောက်ကျွန်တော်ပြန်လည်မြောက်ပေးခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ဆရာကိုတိုက်ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ရှင်သေးရိစေကတာကိုမနက်စေကောက်ည10ကောက်တော့ဖျားစီရှိမှရော့ပါမယ်အပြင်မသွားမီစေကောက်အလုံးမသွားမီမှရွတ်သွားမှာဖြစ်ပါတယ်ညအိမ်ရဝင်ကနီးမှ10ကောက်ပေါ့နော်မနက်စေကောက်ည10ကောက်ကို45တတီရုတ်ဖက်ပေါ်များမှာဖြစ်ပါတယ်10ရက်အတွင်းမှာပဲထူခြားစွာလက်တွေရွှင်လာစေတဲ့ငွေတွေဝင်လာစေဇီယောင်းနေကောင်းလာစေတဲ့စီဝါးတွေဖြစ်လာစေစီဝါးတွေတက်လာစေတဲ့အစွမ်းတက်တဲ့ခါတာပဲဖြစ်ပါတယ်ရှင်သီရိဆေကောဆေကတာကိုယုံကြည်ရုပ်ဖက်ပေါ်များကြပြီးတော့ခြိပောက်သွားကြတဲ့လူလေးစီဝါးတွေဖြစ်သွားကြတဲ့လူလေးအလုတ်ကိုင်းနဲ့အစီမင်းသွားကြတဲ့လူလေးငွေတွေရွှင်လာတဲ့လူတွေများစွာရှိပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေများလည်းယုံကြည်စွာရုပ်ဖက်ပေါ်များနေပါတယ်အနက်မြန်မာပြန်မှမြန်မာပြန်တော့ရွတ်စာမလိုပါဘူးတိထိုင်းတော့ရပါပြီနော်အဲ့တော့ကျွန်တော်တို့ကဒီပါဏိမုံနော်ဆေကာတာကိုကျွန်တော်အမပါဏိရောမြန်မာပြန်မပါတဲ့တို့ကြောင့်မလို့ရုပ်ဘက်ပေါ်များလည်းအလုံးရုပ်ဘက်ပေါ်များတက်ပါတယ်အလုံးနဲ့အလွယ်လေးဖြစ်သွားစေတယ်ပေါ့နော်ဟုတ်ကဲ့ရုပ်ဘက်ပေါ်များမယ်ရှင်သေရိဆေကာတာတော်ကြီးကတော့တိဝလိဇမဟာနာမတဗ္ဗလာဘံဘဝိတ္တိထေရတအနုဘာဝေနတပ်ပင်ဟုတို့ပြည့်ရမမရှင်သေရိဟုအမည်ကျော်လက်မထေမြတ်သည်မဟာနာမောဖျားမြတ်စွာဣဒရထာသည်ကြီးမားထင်မောအမည်ရှိတော်မူ၏ပြမနတ်လူသုံးပုံသူတို့ကြည်ပြုဆက်ကပ်အလုံးစုံသောလက်ဟုသည်များသည်ဤကံဆစ်ဆစ်ဖြစ်ပေလိမ့်မည်တည်းရှင်သေဝရိဟုအမိကျော်လက်မထေမြတ်ကြီးတကောချင်းစုံအာနုဘောကြောင့်တပ်ပေခတ်သိမ်းအလုံးစုံသောသူတို့သည်ကျွန်တော်အားမေတ္တာတတ်ဝင်ချစ်ချင်းကြီးဖြစ်ကြပါစေကုန်တည်းဟုတ်ကဲ့ဒါနမနစ်ကာရာပေါ့နော်နမနစ်ကာရာတေဝလိစမဟာရိယောရေရေပန်တဏမံပိယံတေတေပတန်တုပရမံဇဏဗဒပူဇယန္တုတေဝလိရှင်သေရိမထေမြတ်ကြီးကိလ္လာယံပေလံခုတ်သက်ကြီးမြတ်သောလုံလရှိတော်မူပြီးရှင်သေရိမထေမြတ်ကြီးအာနုဘဝနတကုရှင်သောအာနုဘောကြောင့်အခြင်းအချင်းလူနတ်ပြမသတ္တဝါတို့သည်လောကတက်ခွင့်မြေပြင်ဝင်အခြင်းအမြင်အားဖြင့်အထင်ရှားရှိကြကုန်၏ထို့သောလူနတ်ပြမသတ္တဝါတို့သည်ကျွန်ုပ်အားမေတ္တာတောင်းဝင်ချစ်ခင်တော်ဟု၍ကြည်ရှုကြပါစေကုန်သတည်းတရားစည်းကပ်မြတ်တော်သူဟု၍ကြည်ရှုကြပါစေကုန်သတည်းဇဏပုတ်တိုင်းသားမြန်မာလူမြန်မာနိုင်ငံသားလူများအပေါင်းတို့သည်ပူတော်ချီးမြှောက်လွမ်းမြောက်၍လုံဝမ်းမြောက်၍ထောက်ပံ့ကြစေကုန်သတည်းနံပါတ်3ကတော့တေဝလိဇမဟာထေရောမမတိတိထပ်ပေတော်နာဇဗူတိပန်ဇဗူတိပန်ဇဗူတိပမန္တလေနဇယောဇယောမန္တာဒုက္ခဝဟာရှင်သေရိဟုအမည်ရှိသောမထေမြတ်သည်အကျွန်ုပ်၏ဥကောင်းရဏမြတ်အင်္ဂါ၌ကိန်းဝဆံပဲတင့်နေစွာနေတော်မူ၏လေးကျွန်းထိတ်ဇဗူထိတ်ကျွန်းတခွင်၌ဖြစ်သောအောင်ကျောင်းမင်္ဂလာဖျားပြသည့်၎င်းအောင်ကျောင်းမန္တန်အတန်တန်သည့်၎င်းချမ်းသာတူပွားအကျိုးများအောင်ရွတ်ဆောင်နိုင်သည့်ဖြစ်ပါစေတည်းဟုတ်ကဲ့နံပါတ်4ကတော့ရှင်သေရိဇမဟာနာမံအိန္ဒာဒေဝတဗျမကမနုမနုဿပုရိသအဋ္ဌိမဟာလာမံဘဝိတ္တိရှင်သေရိမထေမြတ်သည်ဣဒတဘွဲ့ထူးပြချီးမြှုပ်ချီးကျူးချီးကျူးမြောက်စာ၍ကြီးမားသောအမိလဲရှိတော်မူပေ၏မထေမြတ်ကြီးတကုရှင်သောအာနုဘောကြောင့်ဗြဟ္မာနှင့်တကွဖြစ်ကုန်သောတရားတို့သည်၎င်းလူယောက်ျားသည်၎င်းလူမိမသည်၎င်းမြင့်မြတ်ကြီးများလက်ပေါ်များသည်ဤကံစစ်စစ်ဖြစ်ပေလိမ့်မည်တည်းနမငံကာရာတော့တေဝလိဇမဟာလာဘံနာနာဒိဋ္ဌိဝရံဝရံအိဋ္ဌမိပူဇိတံဒေပိမဟာတုခံဘဝိတ္တိတေဝလိဇရှင်သေရိဟုအမည်ရှိသောမထေမြတ်သည်မြင့်မြတ်ကြီးမားလက်ပေါ်များတော်မူပေ၏ထူးထူးကျွကျွမုံမုံမြတ်မြတ်တောင်းနှံ့အကြောင်းစုအပေါင်းတို့ပင်ဒနာတော်မူပေ၏ဤသို့ကိုရောပူဇော်အပ်သည့်ကိုလည်းပင်ဒနာတော်မူနိုင်၏ရှင်သေရိမထေမြတ်ကြီးအာနုဘဝိနတကုရှိန်သောအာနုဘောကြောင့်အကျွန်ုပ်အားကြီးကျယ်လွန်မြောက်စွာချမ်းသာသည့်ဤကံစစ်စစ်ဖြစ်ပေလိမ့်မည်တည်းဆိုဟုတ်ကဲ့နံပါတ်6ကတော့ဝဏ္ဏဒဏ္ဏသုခံကိဋ္တိအနာမယံဘဝေဘဝေတဝယုတ်ခေဒေဝမိတာတပ်ပေကောတံဝိနတံတုရှင်သေဝတိဟုအမည်ရှိသောမထေမြတ်ကြီးတကောရှိန်သောအာနုဘောတို့ကြောင့်ဘောအတိုင်းဘောအတိုင်းရူပကာယအစင်လာခြင်းဖြစ်သည့်၎င်းယင်ချင်းမတွင်သိမ့်ဝဲခြင်းသည့်၎င်းလူတွင်အထူးကျေးဇူးတည်င်းကြော်စောခြင်းသည့်၎င်း96ပြောက်ယောဂမချင်းကန့်နိုင်ခြင်းသည်၎င်းဤကံစစ်စစ်ဖြစ်ပါစေသည်ရှင်သေဝရိကိုတော်မြတ်သည့်ဟူသောမြတ်တိမင်ကြီး၌မဖို့နိဗ္ဗာန်ဓမ္မခန္တီဟူသောသုရတ္တိသုံးတရီနှင့်တရီမေခလာနတ်တို့သည်ခတ်သိမ်းလုံးစုံသောသူတို့၏စိတ်ယုတ်စိတ်ဆူအမျက်ပြောရသူကိုကင်းစင်လွင့်ပြောက်အဖြစ်အောင်ဖျောက်ဖျက်နိုင်ကြပါစေကုန်သတည်း
နမခွန်ကာရာတော့တိဝလိဇမဟာလာဗံတပ္ပလာဗံဘဝိတ္တိထေရတ္တအနုဘာဝေနတရာဟုံးတို့ပြည့်ရမမရှင်သေရိမထေမြတ်ကြီးမြင့်မြတ်ကြီးမတော်မူသည်သုံးမုံလူတို့ကြည်ပြုဆက်ကလဟုသမျှသည်ဤကံစစ်စစ်ဖြစ်ပေလိမ့်မည်သည်ရှင်သေရိမြထေမြတ်ကြီးတကောရှင်သောအနုဘော်တို့ကြောင့်အကျွန်ုပ်အားခတ်သိမ်းလုံးစုံကုန်သောသူတို့သည်အခါခတ်သိမ်းမေတ္တာတတ်ဝင်လွန်ချစ်ခင်သည့်ဤကံစစ်စစ်ဖြစ်ပေစေကုန်သတည်းနမရှိကာရတော်ကြီးကတော့တိဝလိစမဟာဒီယောရေရေပတန်တုမံပိယံတေတေပတန်တုမံပိယံစနပနံပူဇယံတုရှင်သေဝရိမထေမြတ်ကြီးအာနုဘဝနတကောရှင်သောအာနုဘတို့ကြောင့်လူနဲ့ပြမသတ္တဝါတို့သည်လောကတခွင်မြေပြင်လည်းအမြင်အားဖြင့်အထင်ရှားရှိကြကုန်၏ထို့လိုလူနဲ့ပြမသတ္တဝါတို့သည်အကျွန်ုပ်ကိုမေတ္တာသက်ဝင်ချစ်ခင်အပ်သောသူဖြစ်ကြည့်ရှုကြပါစေကုန်သတည်းအကျွန်ုပ်၏ချစ်ခင်အပ်သောမိဘဆရာညာတကားတို့သည်လည်းမေတ္တာသက်ဝင်ချစ်ခင်တတ်သောသူဖြစ်ကြည့်ရှုကြပါစေကုန်သတည်းစနပုတ်တိုင်းသားလူများတို့မြန်မာနိုင်ငံသူမြန်မာနိုင်ငံအပေါင်းတို့သည်ပူဇော်ချီးမြှောက်လုံးမြန်းမြောက်ဝေးထောက်ပံ့ကြပါစေကုန်သတည်းနမကိုးကာရာတော်တေဝိရိစမဟာထေရောမမတိတိထပ်ပေတော်နာမန္တိတိစေနာဇယောမန္တံအဟံဝရမိတ္တဗရာရှင်သေရိမထေမြတ်သည်အကျွန်ုပ်၏ဥကောင်းရဏမြင့်ကာ၌ကိဝုဆံမဲတင့်နေစွာနေတော်မူ၏ရှင်သေရိကာရာမျက်မှန်ံကိုရုပ်ဖတ်တရစဉ်တော့ကျွန်ုပ်ကအမြဲမပြတ်ရုပ်ဖတ်ခြင်းကြောင့်အောင်ကြောင်းမင်္ဂလာဖျားဖျားသည်ဤကံစစ်စစ်ဖြစ်ပါစေသတည်းထိုရှင်သေရိမထေမြတ်ကိုအခါခါတင်တရာယူကျိုးလှုပ်ဆောင်မွေရှိကိုပါဤရှင်ဗျာနမတဆက်ကာရာတော့ရှင်သေဝိလိစမဟာထေရောဒေဝမနုဿပူဇိတော်တောရဟောပစ္စယဒိနံမဟာလဗံကရောတုမေပြမနှလုံးသုံးမို့သူတို့ဒီကြည်ပြုကောရောပူဇော်ပူဇော်မူအပ်သောရှင်သေရိမထေရမြတ်ကြီးတရားရှင်လည်းလူနန်းဆက်ကအရရပစ္စည်းတို့ကိုခံယူသုံးဆောင်ခြင်းကထိုက်တော်မူ၏ထိုရှင်သေရိမထေရမြတ်သည်ကျွန်ုပ်ဟာစီးစိမ်ဥစ္စာရနာရွှေငွေထွေးထွေးအဝဝမုံမြတ်လာသည့်လက်လာပါများရရှိခြင်းကိုမွှတ်ချမသိပြုလုပ်တော်မူပါစေတည်းဆိုတဲ့ခါရဏတိပဲခြင်းလေးပဲဖြစ်ပါတယ်ဒါဆိုရင်ဒါရှင်သေရိဆဲခါရပြည့်သွားပြီပေါ့နော်ဒီမှာအနက်ပါဠိမြန်မာပါတဲ့တို့ကြောင့်မို့ရုပ်ဘပေါ်များလာလဲလွယ်တယ်အားလုံးလည်းရုပ်ဘပေါ်များတက်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်ကဲတောင်းထားတဲ့မိတ်ဆွေလည်းဆင်ပြီးပါစေကျွန်တော်မိတ်ဆွေညီကောင်မတွေခုနသားသမီးတွေအားလုံးလည်းဆင်ပြီးကြပါသည်ခင်ဗျာကျွန်တော်တို့ဆရာကိုတိုက်ပြဖြစ်ပါတယ်မိတ်ဆွေများအဆင်မပြေတဲ့ခက်ခဲတာများကိုလည်းခုမမရေခဲ့မိခဲ့တောင်းခဲ့ပါရုပ်ဘပေါ်များလို့ဆိုခါရမန်တွေများရှိနေတောင်းခဲ့ပါလိုအပ်သောအခက်အခဲဖြစ်နေရတဲ့များကိုလည်းတောင်းခဲ့လို့ရပါတယ်ကျွန်တော်ချက်ချင်းပဲပြန်လည်းမြောက်ပေးပါတယ်ကြည့်ရှုနာဆင်ပေးတဲ့တို့မိတ်ဆွေအားလုံးသူပဲကျေးဇူးတင်ပါတယ်ကျွန်တော်မိတ်ဆွေအားလုံးပဲလက်လက်ပတ်လေးပွင့်လန်းကြပါစေငွေတွေရွှင်ကြပါစေစီးပွားတွေဖြစ်ကြပါစေအလူကြီးတန်းကြီးတွေပေးနိုင်ကြပါစေဗျာအစဉ်ပြေကျွန်တော်ဗီဒီယိုလေးကိုလေး like and subscribe လေးလုပ်ပေးခဲ့ဖို့ share ပေးဖို့လေးတောင်းဆိုချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ